မင်္ဂလာပါပရိသတ်ကြီးတို့ရေဒီကနေ့မှာတော့ကုသလောမှာထွက်ရှိထားခဲ့တဲ့ squad game အပိုင်း3နဲ့2ကိုအရင်ဦးဆုံးတင်ဆက်ပေးသွားရှင်ပါတယ်အပိုင်း1ဒီဟွန်ကတော့ကိုကျင့်တရားပြက်ပြားသူတယောက်ဖြစ်ပါတယ်သူကသူ့ရဲ့အမေစီကနေပိုက်ဆံကိုတောင်းနေပြီးတော့သူ့မှာရှိတဲ့ပိုက်ဆံနည်းနည်းလေးကိုမြင်းလောင်းကစားလှုပ်ခဲ့ပါတယ်သူကသူ့သမီးရဲ့မွေးနေ့မနေ့ခင်းကိုမြင်းပွဲတိုင်းမှာကုံဆုံးနေပြီးတော့သူ့မရဲ့အထူးနေ့လေးအတွက်ပိုက်ဆံကိုရှာနိုင်ဖို့အတွက်ပဲဖြစ်ပါတယ်ဒါပေမဲ့သူမကိုစားစရာမျိုးစုံကျွေးဖို့ဂတိပေးပြီးတော့ချက်ချင်းမှပဲသူ့ရဲ့ပိုက်ဆံအကျွေးယူထားတဲ့ကြီးစားလူမိုက်တချို့အနောက်ကနေလိုက်လာတာကြောင့်အသည့်ဆက်ဆက်ရထားတဲ့ငွေကလေးကလည်းကုံဆုံးသွားခဲ့ရပါတယ်။ဒီလိုနဲ့ပဲသူဟာသူ့ရဲ့အကျွေးပြန်ဆက်နိုင်ဖို့အတွက်တလအချိန်ရခဲ့ပြီးတော့မဟုတ်ဘူးဆိုရင်တော့သူ့ရဲ့အသက်ရှင်နေတဲ့အင်ကာရီနဲ့အကျွေးကိုရောပေးရတော့မှာပဲဖြစ်ပါတယ်။သူကဒါရီအားလုံးကိုတရားဝင်ဖြစ်စေဖို့သူ့သွေးနဲ့လက်မှတ်ထိုးခဲ့ပါတယ်။ဒီဟွန်ရဲ့တမီးလေးကာယောင်ကတော့ချစ်ဖို့ကောင်းတဲ့ကောင်မလေးတစ်ယောက်ဖြစ်ပါတယ်။သူမကဒီဟွန်သူမကိုစီးပေါ်တဲ့အသင့်အစားစာတွေစားခိုင်းတဲ့အခါမှာတော့ဖအေဖြစ်တဲ့သူကိုဝမ်းနဲ့အောင်မလုပ်မိဖို့တတိထားနေပြီးသူမရဲ့မွေးနေ့အတွက်လက်ဆောင်အဖြစ်ဒီဟွန်ပေးတဲ့တနတ်ပုံစံစေးလိမ့်မိချက်အတွက်ပျော်နေပုံဟန်ဆောင်ခဲ့ပါတယ်။သူကစိုင်တန်းတစ်ခုထဲမှာကြုံရကလေးတချို့ရဲ့အကူအညီနဲ့အယုတ်ကောက်ရမှာအောင်မြင်ခဲ့ပါတယ်။ကာယောင်ရဲ့အမေနဲ့ပထွေးတို့ကချမ်းသာပြီးတော့ကောင်းစွာချင်းချင်းနေထိုင်တတ်သူတွေပဲဖြစ်ပါတယ်။ဒီဟွန်ကတော့ဘာမှမရှိပေမဲ့ကောင်းကောင်းမွန်မွန်နေထိုင်ရှင်ပါတယ်။ဒီဟွန်ဟာထင်အားဆိုင်နေတတ်ပါတယ်။ဒါကြောင့်လေသူကအန်ဒီရဲ့အရန်များတဲ့ဂိမ်းကိုကစားဖို့တဘောတူလိုက်ပါတယ်။သူအင်ကိုပြန်လာတဲ့အခါမှာတော့သူ့ရဲ့အမေကကာယောင်ကအနောက်နေဆိုရင်တော့အမေရိကကိုပြောင်းတော့မှာလို့သူ့ကိုပြောပါတယ်။ဒီမှာနေနိုင်ဖို့အတွက်ဆိုရင်တော့သူ့အနေနဲ့သူမကိုငွေကြေးအရာထောက်ပံ့နိုင်တယ်ဆိုတာတက်တည်ပြပေးရမှာပဲဖြစ်ပါတယ်။ဒါကြောင့်ဒီဟွန်ကလည်းအယောင်စေးသူ့ကိုပြီးခဲ့တဲ့လုပ်ငန်းစီးပွားရေးကတ်အပေါ်ကဖုန်းနံပါတ်ကိုခေါ်လိုက်ပြီးပါဝင်ဖို့တဘောတူလိုက်ပါတယ်။မိအနီမိအစိမ်းတို့ကပါဝင်ဖို့အတွက်လိုအပ်နံပါတ်တွေပဲဖြစ်ပါတယ်။အဲ့ဒီနောက်တခြားတော့ခရီးတဲ့ဝင်တဲ့အတူလူတွေကိုတဲလာတဲ့ယင်တစည်းပေါ်တက်လိုက်ပြီးတော့ဒီဟွန်အပါအဝင်လူတိုင်းကခရီးအတွက်ဓာတ်ငွေတွေနဲ့တတိမိတွားကြရပါတယ်။သူနိုးထလာတဲ့အခါမှာတော့သူဟာ456လို့နံပါတ်ထိုးထားတဲ့အားကစားဝတ်စုံတစ်ထည်ကိုဝတ်ဆင်ထားပါတယ်။အဲ့ဒီနေရာမှာဆိုရင်တော့တခြားအားကစားသမားပေါင်း455ယောက်ရှိပြီးလူတိုင်းကတော့တစ်ချိန်တည်းမှာပဲအထက်မြေနေရာကအိတ်စင်တွေအပေါ်ကနေနိုးထလာခဲ့ကြပါတယ်။ပါဝင်သူတွေကိုရေးတွက်ရင်းနဲ့စိတ်ဖောက်ပြန်မှုမဖြစ်အောင်ကြိုးစားနေတဲ့နံပါတ်1အဖိုးအိုမှာအုံနောက်အကျိတ်တစ်ခုရှိနေခဲ့ပါတယ်။အရှိမဆိုရင်တော့ဒီဟွန်ရှော်လဲခဲ့စဉ်ပြိုင်ပွဲမှာတူအနိုင်ရခဲ့တဲ့ပိုက်ဆံတွေကိုခိုးခဲ့တယ်လို့ယူဆရတဲ့နံပါတ်60ခွန်အမျိုးသမီးငယ်လေးကကန်စတာစတိုင်းနံပါတ်103နဲ့ပြဿနာနည်းနည်းတက်နေပြီးသူမရဲ့လွတ်လွတ်လပ်လပ်ရှိမှုနဲ့ပတ်သက်ပြီးတော့စိတ်မလုံရှားခဲ့ပါဘူး။ဝန်ထမ်းတွေဟာတကုတ်လုံးလုံအောင်ဝတ်ဆင်ထားကြပြီးအယောင်ဆိုင်ရဲ့လုပ်ငန်းစီးပွားရေးကတ်တွေရဲ့ကြောဖက်ကတင်ကေတောက်ရင်နဲ့အတူတူပဲဖြစ်တဲ့စတူယန်ဒါမမဟုတ်ဆက်ဝိုင်းပါတဲ့မျက်နှာဖုံးကိုစွတ်ထားကြပါရယ်သူတို့အထက်ကတယောက်ကတော့ဒီမှာရှိတဲ့လူတိုင်းဟာငွေကြေးအခြေအနေပြက်လူစစ်စစ်နှကန်ဝမှရောက်နေကြပြီးနောက်ထပ်6ရက်အထိဂိမ်း6မျိုးကိုကစားရင်းနဲ့အတော်ကိုများတဲ့ပဲနီကိုရှာဖို့ရည်နေကြတာဖြစ်တယ်လို့ရှင်းပြပါရယ်စုကြီးငွေကိုတော့မျက်နှာချက်ကနေတွဲလောင်းချထားတဲ့ကြီးမားလာတဲ့ဝက်စုဘူးအထက်မှာစုဆောင်ထားတာပဲဖြစ်ပါရယ်လူတိုင်းကတော့ပါဝင်ကစားဖို့တဘောတူလိုက်ကြပြီးရှုပ်ထွေးလာတဲ့ဇင်းတွင်းလုပ်ငန်းစဉ်ကိုလှုပ်ဆောင်ကြပါတယ်။အဲ့ဒီလုပ်ငန်းစဉ်မှာဆိုရင်တော့သူတို့ရဲ့အနေနဲ့များပြားလှစွာသောအယောင်စုံလေကားအုံတွေကိုတက်ကြရပြီးကိန်းခန်းတစ်ခုကိုတွားတက်ကြရပါတယ်။အဲ့ဒီအချိန်တွေအလုံးအတွင်းမှာပဲအမေရောင်ခေါင်းစွန်းနဲ့မျက်နှာပုံးကိုဝတ်ထားတဲ့နားလျာခက်ခဲတဲ့တံတန်းတစ်ခုရဲ့ဖြက်ကနေအကြည့်တွေကိုတွေးခဲ့ရပြီးတော့သူဟာလုပ်ငန်းတစ်ခုလုံးရဲ့တာဝန်ခံခေါင်းဆောင်ဖြစ်မယ်လို့ယူဆရပါတယ်။အဲ့ဒီနောက်သူ့စီကိုတစုံတယောက်စီကနေဖုန်းဝင်လာခဲ့ပြီးသူ့အထက်မှာလုပ်ငန်းရှင်တွေရှိလိမ့်မယ်လို့ထင်ရပါတယ်။ဆန်ဝူနပတ်218ကကစားမှဖြစ်ပြီးဒီဟွန်ကတော့သူ့ရဲ့အမေဖြစ်သူကိုလုပ်ငန်းကိစ္စအတွက်နိုင်ငံခြားခရီးသွားမှာလို့ပြောထားခဲ့တာပဲဖြစ်ပါတယ်။မိအနီမိအစိမ်းတို့ဟာပထမဆုံးကင်းအတွက်လိုအပ်နပတ်တွေတာမဟုတ်ဘဲနဲ့ကင်းကိုလည်းကစားကွင်းမှာကစားတဲ့ပုံစံဖြစ်ပြီးမိအစိမ်းမှဆိုရင်ရွှေ့လို့ရပြီးမိနီဆိုရင်တော့ရက်နေရမှာပဲဖြစ်ပါတယ်။ဒါပေမဲ့လဲကွက်တစ်ခုတော့ရှိနေခဲ့ပါတယ်။တင်ဟာကင်းကနေထုတ်ခံလိုက်ရမယ်ဆိုရင်တော့အပြစ်ခံရမှာဖြစ်ပြီးတီသွားမှာပဲဖြစ်ပါလိမ့်။ကစားသမားတွေကဒါကိုတီသွားကြတဲ့အခါမှာတော့အများစုဟာထွက်ပြေးကြဖို့ကြိုးစားကြပြီးအများအပြားအသက်ခံလိုက်ကြရပါလိမ့်။တခါအနားမှာဆိုရင်တော့သူတို့ရဲ့အလောင်းတွေဟာတယောက်အဖို့တယောက်စုပုံနေကြပါလိမ့်။ကြံရှိနေတဲ့ကစားသမားတွေကတခြားရွေးရှည်စရာမရှိဘဲနဲ့အတူဆက်ကစားကြရမှာဖြစ်ပါလိမ့်။ဆန်ဝူကဒီဟွန်အပေါ်ကိုအာယုန်ခံကုရကြနေရမှာကူညီပေးပြီးတော့တယောက်ယောက်ရဲ့နောက်မှာနေဖို့အကြံပေးပါလိမ့်။နံပါတ်60ခွန်မှာလည်းဒီစိတ်ကူးရှိနေပြီးတော့ဂိမ်းအတွင်းမှာရန်လုတ်ခဲ့တဲ့နံပါတ်103အနောက်မှာပုံနေခဲ့ပါတယ်ကျွန်တော်တို့တွေ့ခဲ့ကြရသမျှအဓိကဆက်ကောင်တွေအားလုံးဟာဂိမ်းမှာရှင်တန်ခဲ့ကြပါတယ်ဒါပေမဲ့ဒီဟွန်ကသူ့လဲကြတော့မယ့်အချိန်မှာသူ့ကိုဆွဲဖမ်းလိုက်တဲ့နောက်ထပ်ကစားသမားနံပါတ်199ရဲ့ကြားဝင်မှုကျေးဇူးကြောင့်သာလွတ်မြောက်နိုင်ုံလေးပဲဖြစ်ခဲ့ရပါတယ်
mi ani mi asing wei ka geng a khan khaw mo pait twa da ne a tu a song tat twa pi lo geng wei ko taung dan ta chu ye a le thu that la de to au ta niya ma jin pa ni de so ko a paw ka ni yai pya tha ba de hok ke ba da ka ro squat geng ye a pain tit le be phit ba de slet pi lo squat geng a pain ni le ko tin set pi twa ba me geng ka wan than ni ha patma song geng ma a thauk khan la ya de ka sa ta ma a long ye a khaw le ko phe chu ni wei tat pi lo tait sait si ni ja ba de account phone တစ်ခုကိုအခုထိအသက်ရှင်နေတဲ့ကစားသမားကလက်ချောင်းနဲ့တွန်းဖွင့်နေတာကြောင့်ဝန်ထမ်းတစ်ယောက်က account phone ကိုတွန်းပိတ်လိုက်ပြီးတော့တန်နဲ့ရိုက်ထားလိုက်ပါတယ်။ဒီအကိန်းတွေကနေထုတ်ခံရတယ်ဆိုတာကတကယ်တော့တည်ဆုံတယ်လို့ဆိုလိုတာဖြစ်ပြီးတော့ကစားသမားတွေကိုတွေးယူတွေးတန်ဖြစ်စေခဲ့ပါတယ်။အများစုကတော့ထွက်သွားရှင်ကြပြီးအလုံးနီပါဘက်တူးကမှမကစားရှင်ကြပါဘူး။ဒါပေမဲ့လူတိုင်းလက်မှတ်ရေးထိုးထားတဲ့သဘောတူညီချက်ဖောင်ကပါဝင်ဖို့ငင်းပယ်တဲ့အတွက်ပွဲကထုတ်ပစ်ဖို့အာမခံထားပါတယ်။ဆောင်ဦးကကစားသမားအများစုကစားဖို့ငင်းနေဆိုတော့ဂိမ်းဝင်ကိုဖျက်သိမ်းရမယ်ဆိုရယ်တတိယအချက်ကိုထောက်ပြပါရစ်။ဒါကြောင့်မဲပေးကြဖို့ဆုံးဖြတ်ချက်ချလိုက်ပါရစ်။ဒါပေမဲ့ squad game ဝန်ထမ်းတွေကတော့သူတို့ဘာတွေကိုလုပ်နေတယ်လဲဆိုတာကိုတိနေကြပါရစ်။သူတို့ကဝက်စုဘူးကိုပထမဆုံးပွဲရဲ့ပိုက်ဆံတွေဖြစ်လိုက်ပြီးစုစုပေါင်းစုကြီးကတော့ 45.6 ဘီလီယံအနိုင်ရလိမ့်မယ်ဆိုတာကိုတိတာနေစေခဲ့ပါရစ်။ဒီဟိုနာပထမဆုံးမဲပေးခဲ့ပြီးတော့သူဆက်မကစားတော့ဖို့မဲပေးလိုက်ပါရင်တခြားသူတွေကလည်းမဲဆက်ပေးကြပါရင်မဲကတစ်ချိန်လုံးအရေးအတွက်တူနေပေမဲ့နောက်ဆုံးမှာတော့ဆန်ဝူနဲ့တခြားကြံတဲ့ကစားသမားအနည်းငယ်ကဆက်ကစားဖို့မဲပေးလိုက်ကြပါရင်ထွက်သွားဖို့တံပြန်ငင်းခုန်နေကြတဲ့အနေနဲ့ဂိမ်းအပြင်ဖက်ကသူတို့ရဲ့ဘဝကလည်းပိုကောင်းမလာနိုင်ဘူးလို့ပြောပါရင်အနည်းဆုံးတော့ဒီမှာဆိုရင်ကိုယ်တိုင်အောင်မြင်နိုင်ဖို့တစုံတရာပြုလုပ်ဖို့အတွက်အခွင့်အရေးတစ်ခုရှိနေသေးပါရင်အုံနောက်အကျိတ်ရှိတဲ့ကစားသမားအဖိုးအိုနံပါတ်1ကတော့အဆုံးအဖြတ်မဲကိုပေးရပြီးတရားဖြစ်နေတဲ့အခြေအနေကိုရှိုးဖြတ်ခဲ့ပါတယ်။သူဟာထပ်မကစားဖို့ရွေးချယ်ခဲ့ပါတယ်။ဒါကြောင့်လူတိုင်းကသူရဲ့ဘဝတွေကိုပြန်သွားနိုင်ခဲ့ပြီးလူအများစုကကိန်းဝေကိုဆက်မကစားရှင်ဘူးဆိုရင်တော့ပြန်စားရမယ်လို့တတိပေးခဲ့ပါတယ်။ဒီဟွန်ကသူ့ရဲ့ပိုက်ဆံကိုခိုးခဲ့တဲ့ခပိုင်နိုင်နဲ့တွေ့ခဲ့ပါတယ်။ပထမဆုံးကိန်းမှာဒီဟွန်ကိုကဲပေးခဲ့တဲ့ကစားသမား199နဲ့အတူရှိနေတဲ့ဆန်ဝူကသူ့ရဲ့ဖုန်းကိုစစ်ကြည့်ခဲ့ပြီးအာနာပိုင်ရီစီကနေပြင်းထန်တဲ့ message တွေဝင်ထားတာကိုတွေ့လဲရပါတယ်။ဒါကသူ့ရဲ့ကိုရီးကိုတာပြဿနာတွေဟာနည်းနည်းကျက်သီးနေစေပါတယ်။ဒါပေမဲ့သူဟာ199ရဲ့စားစရာအတွက်ပိုက်ဆံရှင်းပေးရှင်နေတီးဆဲဖြစ်ပြီးတော့အင်ကိုဘတ်စကားနဲ့ပြန်လာခဲ့ပါတယ်။ဒီဟွန်ဟာရဲစခန်းကိုတွားခဲ့ပါတယ်။ရဲဝေကသူဟာရီစရာပြောနေတယ်လို့ထင်နေကြပါတယ်။ဒီဟွန်ကအယောင်စီသူ့ကိုပေးခဲ့တဲ့လုပ်ငန်းစီးပွားရေးကတ်ကိုပေးလိုက်တဲ့အခါမှာတော့ဖုန်းနံပါတ်ကကြုံရအမျိုးသမီးတယောက်စီရောက်တွားပြီးတော့သူမကဘာကိန်းမှမတိဘူးလို့ပြောပါတယ်။ဆန်ကမူဒွန်းမှာဒီဟွန်ကဆန်ဝူနဲ့ပြန်တွေ့ခဲ့ပြီးတော့ဆန်ဝူကသူ့ရဲ့အကြောင်းမဲ့ဖွယ်ငွေကြီးချက်သီးမှုအကြောင်းအကျဉ်းချုပ်ပြောပြခဲ့ပါတယ်။သူဟာသူ့အမေရဲ့အိမ်မှာနေခဲ့ပြီးတော့အာမခံပစ္စည်းအဖြစ်ရောင်းခဲ့ပါတယ်။ဆန်ကမူဒွန်းမှာရှိတဲ့လူတိုင်းကသူရဲ့အမေဝေကိုတိတ်လေးစားကြပုံမပေါ်ပါဘူး။ဒီဟွန်ကသူ့အမေကိုယ်တိုင်စီးရှုယောဂဖြစ်နေပြီးတော့လဲကြတော့မဲ့အန်ဒီရဲ့ကြုံခဲ့ရတဲ့ဆွာကိုစီးယောဂသူ့ကိုတိအောင်ခေါ်ပြောချင်အထိမတိခဲ့ပါဘူး။ခပိုင်တိုင်းက199ဖြစ်ပြီးလူတိုင်းကပျက်စီးနေကရွေးစရာလမ်းမရှိပဲဖြစ်နေကြပါတယ်။သူရဲ့အကျက်အသီးတွေကိုဖြည့်ရှင်းဖို့ကြိုးစားမှုတိုင်းကလည်းအခြေအနေကိုပို့ပြီးပဲဆိုးလာစေခဲ့ပါတယ်။ဒီဟွန်ကပြန်လာချင်းခဲ့တဲ့နံပါတ်1အဖိုးအိုနဲ့တွေ့ခဲ့ပြီးအထက်လူကြီးစီမှာတော်တော်ကလေးအကျွေးတင်နေတဲ့ကန်စတာတရားတက်ကဝက်စုဘူးကိုလူရဲ့ချင်နေခဲ့ပါတယ်။သူကစဝေးစွာဖြစ်နေပြီးသူ့ရဲ့ကိုပိုင်ကြီးစားလူမိုက်ကသူ့ကိုတစ်ဆာဖောက်တဲ့အခါတရားတစ်ခုအပေါ်မှာတွေးထွက်တန်ယိုဖြစ်အောင်လုပ်ခဲ့ပြီးသူ့ရဲ့အင်ကာရီကိုလူချင်နေတဲ့လူယုံတော်ဒီလက်ကနေပြေးထွက်လာခဲ့ရပါတယ်။ဒီဟွန်ကကာယောင်ရဲ့အမိကိုပိုက်ဆံရှေးဖို့တွားပြောတဲ့အခါမှာတော့တူမကလည်းပိုက်ဆံမရှိဖြစ်နေပြီးတူမရဲ့ခင်မအတက်ကတူမကိုနေစေပဲပေးနေခဲ့ပါတယ်။ကာယောင်ရဲ့ပထွေဟာဒီဟွန်ကိုပိုက်ဆံပေးဖို့ကြိုးစားခဲ့ပြီးအင်ကိုထပ်ပြီးလာမလဲဖို့ပြောခဲ့ပါရီ။ဒါကြောင့်ဒီဟွန်ဟာသူ့ရဲ့ပါဇက်တက်ကိုထိုးလိုက်ပါရီ။ခဏကြာပြီးရနောက်မှာတော့ဒီဟွန်အနာကိုရဲစခန်းမှာတွေ့ပြီးတဲ့ကသူ့ကိစ္စလိုက်လုံနေတဲ့ရဲအရာရှိဟာဝန်ကျွန်းရောက်ရှိလာခဲ့ပါရီ။ကျွန်းရဲ့အကိုကလည်းသူ့လိုပဲလုပ်ငန်းစီးပွားရေးကတ်ကိုလက်ခံရရှိခဲ့ပြီးပျောက်သွားခဲ့တာကြောင့်ဖြစ်ပါရီ။ဒီဟွန်အင်ကိုပြန်ရောက်လာတဲ့အခါမှာတော့သူ့ရဲ့တကားဝမှာညှက်ထားခဲ့တဲ့နောက်ထပ်လုပ်ငန်းစီးပွားရေးကတ်တကတ်ကိုတွေ့ခဲ့ရပါရီ။သူနဲ့တခြားသောဆက်ကားရအဓိကဆက်ကောင်တွေအလုံးကဂိမ်းတွေစီကိုနောက်ထပ်တစ်ကြိမ်ထပ်သွားဖို့အတွက်လာဂျူမာကိုစောင့်နေကြပါတယ်။ဟုတ်ကဲ့ပါအပိုင်းနေကတော့ဒီလောက်ပဲဖြစ်ပါတယ်။ကြံရှိနေတဲ့အပိုင်းတွေကိုဆက်လက်ပြီးတင်ဆက်ပေးဖို့ကြိုးစားပေးသွားပါမယ်။ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ။